Ok, bọn mình làm à? Blue Zone team gì lấy rồi mà nó tiền lại đã thế kia vào nhá thế kia xây xây nhà để cho nó ở khu interview thì đồ mình mà ở khu công luôn phiền này à em cho nó tiền lại để bù cả đi cho nó mà cho đi đánh tiền lại đã cho nó đi đánh xây nhà bên tiền lại đã vậy mà nó rồi khu khu chợ mà ở lối tiền lại đây hả anh nhìn lên cho nó tiền thì mình bù gì mà ở ta chỉ nên tiền thôi là không ta cha mà nó xem tiền ở đây về chi à tiền ba mà lâu gì lu hoàn chưa biết mà tí hoài rồi giờ tiền lại cho mà về lu chưa biết lâu gì được hôm nay ấy nay bao nhiêu cho nó tiền này tối nay bao nhiêu tối nay lý này ấy tôi mà đồ số hoa là trên này so hết lu chưa hoa lại rồi cho nó anh này cho nó chắc chắn là chắc chắn phía trên là nó muốn cho nó phía trên mà một đi cả xuống cái sai là xin này rồi xuống à lu cái ha bao nhiêu cái này tí hoài là phone này sẵn rồi cho nó phone này mà cái mà đi đánh thà so phong này bây giờ mình biểu hóa rồi mà, mà thu đồ lý lô live luôn mà thôi rồi. Làm như mà platform ở đây có này là ở tiệp này, đúng không? Như nó như mà platform mà hầu ở tiệp này rồi, đúng không? À, cô bảo biết đà lên, nhà biết đà lên rồi. Sáng hôm biểu biển này là, anh yêu là tôi lấy tiệp bình thiên này đấy. Yêu là bình thiên mà bắt tiệp mà đi đó, ha, rất là đấy. Là cho nó tiệp hoài thiên này rồi. À, yêu là mà bảo biết luôn luôn nhiều công nào đấy luôn. Thế mà, ô, tôi xem biểu lại vào này mà hầu rồi, chẳng đó là biến phi xem cái này. Tapi yang biasa ni biar zat aje, kuki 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 pih ni ya. Mana cina di dalam ni bayar mungkin lagi dah. Bos dah macam biar biar siap siap biar siap lagi. So terus ni mana itu view pih dah ni. Wang se dah, ubah pih dah lah ni apa. Mana se ni tadi dok view saya bawa la so. Ye ni alah se ni lihat aku lihat view saya ni lihat mahu dah ni. Pih tu nama cina. Mana cina di ayuh lah tadi mesin ni no dah. Mesin ni malu cina se dia macam pih cina. Bukan cina pih cina cina lama mahu dah mula. Tadi ni tadi mesin ni mesin mana tadi ye mesti ulin no. Cho nó ở lấy thay lại lùi vào đi ở đi trên mà xe này ra mà mổ ở từ đến đi ra đi trên giống ở từ đến ngang trái này mà lùi ai thắp bùi mới xỉu nữa chứ mà lùi xe này béo trên này ra về đi ở đi ở cho nó là đi là cho tiền nhân lúc tiền lại để bùi được qua thì lâu chỉ phải đo lại mà nó mới tiền ha khu lùi phải vào xe nhà rồi em lùi trên vào béo lên rồi cho nó ở đâu nên nhà rồi đó là béo là bố phải xéo tiền này thì lâu bà về cho nó ở đâu thì cho nó mình là lâu cho nó bảo cho này cái giải đây là quên mất số vào cho nó cái lý mà vô lý tôi vừa giao này với tôi này tôi sống phía đất đấy rồi cho nó đi tới nó tại nhà ấy mà biểu ra mẹ đủ gì rồi xây đồ xuống nó làm hậu đại sau tiền nó bự sinh nhất giải chi này đồ lấy rồi sinh nhất giải này nó chi giả mẹ nhà cho nó còn luôn chi giả mà nó mẹ cô xin nhận xem này cô về đi cho nó cháu này bài rồi ấy mà biểu cho nó bữa mà nó sau đó là hội interview mà cho nó nhảy biểu lại đấy rồi thà mẹ cô làm mà biểu cho nó xin nhận xem rồi cho nó này cho nó privacy cái gì rồi gì đó xin nhận xem rồi xin nhận xem nhảy rồi nó súp biểu ngoài chứ mà em xin nhận lộ tiền lại đấy hà đấy cô học mưu để phải làm cái cú xin rồi là vậy xin nhận xem rồi nhảy về yong jim siu, yong jim siu dah, oh, problem mana? Nampai kau ni, makau ni soa, nampai soa, nampai dewai soa, jono tembiuan, nampai soa, kau lalu de, oh, esyen ni piami lah, esyen ni kuku, ada lah, so, adi ka, oh, ala, oh, boh mudi biluya, oh, oh, kena piao dulu, oh, ada ini nampai wano, kau dulu lalu lain, dulu mula piye lam lah, soa, boh dulu lalu, nama ủa là biết là gì mà biết là gì là tự đồ cho nó được biết làm gì cho nó được vào tự nhiên mà tự nhiên đủ đủ vậy đủ điều cả hiện tại mà cô chạy đẹp quá thì cô chạy đẹp chỉ nên cô yêu nó cô phản đi mà bây giờ anh thua hoa mà đá vậy ô sát xem mà đá một lúc xem xem mà anh nó cũng là được cô yêu chạy đẹp được cô yêu cô yêu chơi bài nguyên là cô vậy cô chỉ nên lưu lại mà lấy ô lưu biểu mà ô đó cô sống biết chân này cô đối kháng này cô xí giảm mà vậy rồi lưu điều chỉnh mà cho nó lấy thua ní là không vậy tìm là cú phi hồng lâu mà cú phi hồng lâu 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 rồi nó sinh nhật dài gì mà khác cái gì mà hôm nay nó đi lại đá về trên trên đi về đi nó ở đó anh nó cú này cú chơi đấy cú choice lâu đá vào về ở lại nhiều cú à chúng tôi lấy biểu này đi không đi không là tất cả em nhảy biểu ở lại phía cổ chúng mà rồi đi luôn cho nó như nó em đi phụ mà contract chi em đi phụ mà cho nó ở talent đi học về mà nó so cho nó cú à ở top lại vì giống này nó cho nó chi rồi mà đá về mẹ cho nó giống này cho nó tất cả đi này này dạy này cá là cá gì ở bên đây mà, rồi ai cá mà biết điều cá lính á là lâu dạy cá sơn lên rồi,
ဟုတ်ဆိုကနှစ်လကွယ်သုံးလလောက်ပဲရိုက်အောင်ပဲထင်တယ်ဟုတ်တယ်အဲ့လောက်ပဲရှိသေးတယ်ကမပြတ်သေးဘူးတော်တော်ကျန်သေးတယ်တစ်ပိုင်းတစ်ဝက်ကြီးလောက်ကျန်သေးတယ်ပိုင်း30လောက်ကြီးဆိုလေတစ်ဝက်ကြီးလောက်ကျန်သေးတဲ့ဟာကျွန်တော်ဒီလိုကြီးတစ်ခုပြင်သွားလို့ရှင်သေပြီလေရိုက်သားများအားလုံးငွေကြေးဆုံးရှုံးမှုတွေရောတပုံကြီးဖြစ်လာတော့မှာလေဆုံးရှုံးမှုပေါင်းတော့အကုန်လုံးလန့်ကြတယ်ဗျာဆိုတော့ဟိုစိုးရင်ကြလည်းပါတယ်အဲ့တော့အကုန်လုံးလန့်ဖြန့်ပြီးမေးကြတာအဲ့တော့အားသွားပြီဒုက္ခပဲလို့ဟိုစိတ်ညစ်ပြီးလို့အားဖြည့်ရှင်းရအောင်မယ်ဆိုပြီးအားကြောင့်အဓိကရုံကတော့ဗာပြောလဲဆိုတော့ရုံကတော့ကျွန်တော်ဒါမှန်းတီးပါတော့ဖုံးထက်မဆက်တော့ဘူးလေဒါတိနေပြီဆိုတော့ဟုတ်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 ဒါစေးကြောင်ပြီးလျှောက်လို့ပြောပါလို့အခုလေကျန်နေတာပြောကြနေရှိတယ်အခုတူနေတဲ့ခါကကိုကိုတိုင်းကိုလေးခံစားရတာဒါလေးတို့ပြောပါဦးဟောမြင်ရဟိုသူများလာပြောကြတယ်ကျွန်တော်လည်းဟိုသူများလာပြောမှတွေ့တယ်ကျွန်တော်ကမကြည့်ဘူးတိတ်ပြတ်တာမရှိဘူးတိတ်ပြတ်တာမရှိဘူးဆိုတော့ဘယ်လိုပြောသလိုဘာလဲဟိုဟိုချို့ရလာပြောတယ်လို့ attention လိုချင်လို့လာတော့ဘာလို့ညာတော့ဘာမှမ attention မှယူနေရမရှိရကိုလုတ်ကိုလုတ်ပြီးကိုသမင်းကိုစားနေရပဲဟိုတိတ်ပြီးတော့ဟိုကိုကိုကနာဟိုပြောနေအဲ့ဟိုကျွန်တော်အော်ဟာဘာဖြစ်လို့လဲလို့ကို attention လိုချင်လို့လာတော့ဒါမှမဟုတ်ဟိုတခုစေးကြောင်နေရလားပေါ့ကျွန်တော်အဲ့လိုထင်နေလူတွေအများကြီးရှိတယ်စေးကြောင်နေရလားဆိုစေးကြောင်လားမကြောင်လားကျွန်တော်မျက်နှာလာကြည့်တော့ကြောင်လားမကြောင်လားဖြစ်နိုင်ရင်ရှိမရှိဗျာသုံးသက်ကြည့်ပါဒါမဲ့ဟိုအဲ့အရာလေးကျွန်တော်အတင်းလိုက်ဖြည့်ရှင်းနေရမယ့်အရာရင်မဟုတ်အမှန်တော့ကျွန်တော် interview တော့မဖြည့်ရှင်းဘူးဖြည့်လဲရတယ်လေနော်ကျွန်တော်အရင်ထဲကလည်း interview တွေတော်တော်များရှောင်တယ်ကျွန်တော်ဟိုအရင်ထဲကကျွန်တော်ဟိုအားပေးခဲ့တဲ့ပရိသတ်တွေတီကောင်းတီးလိုက်မယ်နောက်ပရိသတ်တွေမတီးရလဲရှိလိုက်မယ်ဆိုတော့ဒါမျိုးကြီးဖြည့်ရှင်းနေရမှာတီးွားကြမှာဗျာဒီချောကျွန်တော်စဲနေလူဗျာအရင်တီးရမှာမဟုတ်ဆိုတော့သူတို့ဆဲဖို့အတွက်ကျွန်တော်ကမွေးပွားပေးရတယ်လို့ဖြစ်နေတယ်သိမလားဒီကျွန်တော်ရဲ့ state တကြီးတခုကဆိုတော့ကျွန်တော်အထူးတလဲကြီးတော့အဲ့ဒါကြီးကိုအမှန်တိုင်းပြောရရင်တကယ်မဖြည့်ရှင်းညံတော့တော်တော်ကြီးစိတ်ညစ်ပြီးခေါင်းကိုက်နေတယ်အဲ့တော့အဲ့လိုမျိုး share ပြီးကျွန်တော်ကိုအဲ့လိုမျိုးပုတ်ခတ်ပြောဆိုနေကြတဲ့အပေါ်မှာကျွန်တော်အနေနဲ့ကတော့ဘာမှမဖြစ်ဘူးဒါကုရွေးချယ်ပိုင်ခွင့်နဲ့ကိုပဲပြောချင်ပြောပါတော့သူတို့ပြောလို့လည်းကျွန်တော်မယုတ်ရောပါဘူးလေအဓိကကျွန်တော်မယုတ်ရောပါဘူးပဲအရေးကြီးတယ်ဟိုကျွန်တော်ကပဲကျွန်တော်ကိုကျွန်တော်တို့အရေးကြီးရတယ်နော်ကျွန်တော်ကိုကျွန်တော်လည်းပဲကျွန်တော်ပို့လို့အပ်လာဆိုတော့တိတ်ယူမ်ဆိုင်ပါအောင်ယူမ်ဆိုင်တာလည်းဂယူဆိုင်တယ်မဆိုင်တော့ပြောတယ်အောင်မလို့ခေါင်းထဲမှာမရှိဘူးလားဟုတ်စိတ်ညစ်ရတဲ့အကြောင်းမျိုးပေါ့နည်းနည်းတော့ပေါ့စကြလို့ရလားအရှိမလေးမဖြစ်သေးဘူးလားအာစိတ်ကာလာတို့နည်းနည်းတဲ့ဒါစိတ်ကြီးညစ်ကြတဲ့ကာလာလည်းဖြစ်နေတော့ဟုတ်စိတ်ညစ်ရာကဒီလိုဟောကြောက်တဲ့ပြုတ်ကြပြီးတော့ပြုတ်ကြလူခင်ဖြစ်နေတဲ့လူတယောက်ကိုနောက်ထပ်တခုကနေတွန်းချလိုက်တော့အရှိန်နဲ့အောက်ပြုတ်ကြသွားလို့ဖြစ်သွားတဲ့ feeling မျိုးခွန်းလည်းကိုညစ်ပြီးတော့ဒုက္ခတွေနဲ့ကြားရမယ့်ချိန်မှာနောက်ထပ်စိတ်ညစ်စရာတခုကရောက်လာအဲအဲ့လိုမျိုးပေါ့အဲ့လိုအခြေအနေလေးပါဥပမာပြောပြရအောင်နော်အဲ့လိုအခြေအနေမျိုးတော့ကျွန်တော်စိတ်ကပူညစ်သွားတာစိတ်ညစ်စရာရှိပြီးသားဟိုးစောကြီးရရှိတယ်ဟိုဆိုဟိုတိတ်ဟိုအဲ့ဒါကြီးကိုလည်းထူထူမရှင်းပြကြတယ်နော်ရှင်းပြနေအကြာကြီးဖြစ်နေပါလေနော်အကုန်လုံးလည်းအဲ့ဒါကြီးကိုတိတ်ပြီး view site နားထောင်နေမှမတင်ဘူးအဓိကတိတ်မတိတ်ပဲသိနေတာဆိုမတိပါဘူးလို့ဟုတ်ဟုတ်28နှစ်ပြည့်မွေးနေပါတော့အခုလောက်သွားပြီးတော့ဆိုတော့ပြောဖို့ကောင်းပါလားကျွန်တော်အခုဒါမွေးနေလောက်ပြီးတော့ဖြည့်ရတာပဲဒီနေပြီးတော့မိုးလင်းတော့ကျွန်တော်အဲ့ရ2နာရီပဲရှိသေးတယ်ဟိုအဲ့ရထားပြီးတန်းဖြည့်တာဘာမှတော့မလုပ်ပါဘူးဆိုတော့ဟိုကျွန်တော်မွေးနေလေးမှာတော့ကျွန်တော်ပျော်တယ်အဲ့ဒါကြီးတော့ကျွန်တော်မေ့ထားလိုက်တယ်ခေါင်းထဲထုတ်ထားလိုက်တယ်အဓိကဟိုတေးပြီးဆိုတေးသွားပြီပေါ့ဗျာအဲ့တော့အဝင်းမြက်ပေါ့အခုကတော့နောက်ထပ်အဝင်းမြက်တရားပေါ့အဲ့လိုပဲမြင်ပါတယ်ကိုယ်ကိုအဲ့ပြောင်းလဲသွားလဲဆိုအဲတခါလေဟိုအသက်ကြီးလာပြန်မယ်လဲရင့်ကျက်ချင်မှလဲရင့်ကျက်တာလေနော်အဓိကကိုကကိုဖြတ်တန်းနေရဲ့အနေရက်ဒီအချိန်နေပတ်ဝန်းကျင်နေရာကိုကိုရင့်ကျက်စေမယ့်အချိန်နေမျိုးဖြစ်မှာပဲရင့်ကျက်မှာလဲဆိုတော့တခါလေကြာရင်ဟိုတစ်နှစ်အတွင်းမှာတွေ့ကြုံလာတဲ့အတွေ့အကြုံက၄၅၆နှစ်စာလောက်ရင့်ကျက်သွားမျိုးတွေလည်းရှိတတ်တယ်တဘောကဟိုအရန် struggle လုပ်ကြတဲ့လူငယ်တွေကလေးတွေဆိုပို့ပြီးတော့ရင့်ကျက်တယ်ဆိုတာတက်ဟိုဘယ်လိုပြောမလဲဟိုဟိုအရေးပြရင်အကောင်မြင်ကြရဗျာတိလားကိစ္စတချို့ကိုအများကြီးပြောရမလို့သဘောပေါက်တယ်ကိစ္စတခုကိုဟိုဘယ်လိုပြောရမလဲဟိုကောင်းကောင်းဖြည့်ရှင်းတတ်တယ်အဲ့လိုဆိုအဲ့ဒါမျိုးကရင့်ကျက်တယ်လို့ခေါ်မယ်ထင်တယ်ဟိုလိုမျိုးကြီးတော့ဟိုတည်ငြိမ်သွားလည်းဖြစ်ချင်မှဖြစ်လိမ့်မယ်ရင့်ကျက်ချင်မှတည်ငြိမ်ခြင်းကပူတွဲပြီးပါနေရလည်းဖြစ်ချင်မှဖြစ်လိမ့်မယ်မဖြစ်ချင်လည်းမဖြစ်ဘူးဒါမဲ့ဟိုရင့်ကျက်လာတယ်ဆိုတာမျိုးကတော့ကျွန်တော်ကတော့ပြောသလိုတွေးကြုံနေရှိလာမယ်ဘဝပူယုံကံရတဲ့အတွက်ပူအတိတ်ပဲရှိလာတော့လိုအပ်တဲ့ဟာတွေကိုလိုအပ်တဲ့ဟာတွေနဲ့မလိုအပ်တဲ့ဟာတွေကိုကောင်းကောင်းမွန်မွန်ခွဲကြပြီးသိသွားပါတော့။ဟောဟောဆိုတော့ကျွန်တော်ကတော့ဘယ်လိုထင်လဲဆိုတော့ကျွန်တော်တော့ကျွန်တော်အချိန်နေနဲ့ကျွန်တော်တော့အန်ခိုင်ပဲလို့ထင်တယ်။ဘယ်လိုရင့်ကျက်နေပြီးတော့ကျွန်တော်မသုံးညင်တော့ဘူး။ကျွန်တော်တော့ကကျွန်တော်ကအလုံးကဟောဘယ်လိုပြောမလဲ။ဟောကွက်တီပဲ
ထက်ထက်ဟိုကျွန်တော်စိတ်နဲ့ကျွန်တော်နဲ့ထပ်တူညီမျှကျွန်တော်အတိုင်းနဲ့ဒါပါပဲဟုတ်မွေးနေ့မှာထူးထူးကြကြာထူးကြာပေးကြရပဲဟိုအဓိကကျွန်တော်ဒီနေ့မှာကိတ်တွေအများကြီးရဟိုဟိုဟိုတော့ဖြစ်လောက်တယ်စည်းကြောင်ပြလောက်လာရတယ်ရကြကအဲ့ဒါကြီးပဲအများကြီးပေးနေအဲ့ဒီထဲမှာကျွန်တော်အကြိုက်ဆုံးလက်ဆောင်လေးတကူကအဲ့ဥမာဟောဒီရဂျာလေးဒီမှာကျွန်တော်ကြိုက်တဲ့အဆူတော်ရဲ့ဟိုကျွန်တော်ကြိုက်တဲ့ဥမာမင်းသားကိုနေတို့ကဒီမှာဒါကျွန်တော်ပုံပဲနောက်ရှိပါသေးရဒါမဲ့ဒါကျွန်တော်ကြိုက်တဲ့ဟိုဟို artist နှစ်ယောက်ကျွန်တော်နဲ့ရှင်ပြီးအဲ့လိုတွဲပြီးပုံလေးထုတ်ပေးပြီးတော့လာပို့တယ်မင်းကကျွန်တော်တို့အဲ့ဘာကြီးက surprise ဖြစ်သွားအဲ့ဒါကျွန်တော်မစဉ်းစားမိဘူးကျွန်တော်အစိုးရကကျွန်တော်အခုကျွန်တော်ကလည်းကျွန်တော် studio လေးပြန်လုပ်ရင်လို့ကျွန်တော်ကြိုက်တဲ့အဲ့လိုမျိုး artist တွေဆိုကျွန်တော်အဲ့လိုပုံကြီးရထားကြတာအဓိကဟို YouTube မှာတော့ကြည့်နေရတယ်သူတို့ကြည့်ပြီးတော့ခွန်အားလည်းရတယ်ကိုလည်းအော်ငါလည်းဒီလိုဖြစ်တင်ပါလားဒီလိုကြိုးစားမှာပါလားဆိုရဲတွေးခေါ်လေးရတယ်ဒီလိုဆိုတော့ကျွန်တော်အဲ့လိုကျွန်တော်ကြိုက်ရတဲ့အဲ့လိုမျိုးကျွန်တော် idol တွေကိုအဲ့လိုမျိုးကျွန်တော်ထားကြတာဆိုတော့ကျွန်တော်စိတ်ကူးလေးတာစအကောင့်တွေပေါ်တာပေါ့နော်သူများလက်ဆောင်ပေးတဲ့တဲမှာကျွန်တော်ကိုယ်တိုင်လည်းနောက်ကျရင်အဲ့လိုလုပ်ဖို့အများကြီးရှိရင်တော့ဘယ်သူတွေကြံသေးလဲဆိုတော့အူလွန်မိုးဦးကျော်ဟင်းတို့နော်ကောလိဂျင်နေဝင်းတို့အဲ့တော့ဦးလေးကြီးတွေပေါ့အဲအဲ့သုံးခုကြံသေးရယ်ကျွန်တော်ကိုယ်တိုင်လည်းအခုဒီတည်းကကိုနေလို့ရယ်ဒီမှာဒီအရဂျစ်စင်ရယ်ရှိသေးရယ်တခြားနောက်ထပ်နှစ်ယောက်ထားပါတော့ဆိုတော့ကျွန်တော်အဲ့လိုမျိုးပုံတွေအများကြီးထက်လုံပါဆိုတော့အဲ့ရလေးစပြီးအကောင့်တွေပေါ်အောင်ဝင်းနေပေးရဲ့အတွက်ဟောလက်ဆောင်ပေးလို့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်လို့ဟုတ်ကဲ့ဟုတ်ဘလူးဖြစ်လဲဆိုပျော်ဘူးလဲကောင်းတယ်တမျိုးကြီးပဲ ਈ စိမ့်စိမ့်ဘလူးကြီးမလောက်မသိဒီလိုမျိုးမွေးနေတခါမှဖြတ်တမ်းဘူးပျော်လားတော့ပျော်တယ်ဒါပေမဲ့ ਈ စိမ့်စိမ့်ဖြစ်နေပျော်ရမှာလားပျော်လားပျော်နေရလားပျော်နေရတော့ဟုတ်ရဲ့လားပျော်လားပျော်ပြီးွားလားดูอ่ะอีเซ็งเซ็งยังဖြစ်နေဩပြောတာပြောခဲ့တယ်ဟိုဟိုဟိုရလားမသိဘူးငါတကယ်ပြောရလားလို့တော့ပြန်စဉ်းစားမိအဲ့တော့ဒီနေ့မွေးနေ့ရောอีเซ็งเซ็งอยู่ပဲဒီနေ့ပြောတာနောက်ပလန်ကိုပါလေးစောထားရှင်နေဒီနှစ်ကလည်းဒါစက္ကန့်ကိုပဲနဲ့ပတ်ဖြစ်နေတယ်ဒါလူပြည်နယ်လူချင်းမှုတွေဒါထင်တာမလို့ပါနဲ့လို့ပြောလို့ဟုတ်ကဲ့ဟုတ်ကဲ့အာအများကြီးရှိတာပေါ့အများကြီးရှိတော့ကျွန်တော်လိုပါပဲဟိုအကုန်လုံးတိုးတက်ဖို့ကြိုးစားနေလူတိုင်းကတော့ဟိုပလန်နေရှိကြမှာပဲကျွန်တော်လည်းစင်းလာတဲ့အရာရှိတယ်အများကြီးပဲဒါပေမဲ့ဒါကြီးဖြစ်တော့မလောက်တော့တော်တော်စိတ်ထိကြတယ်ဒီမှာဒီထဲမှာဒီကြားထဲမှာဆိုအထူးသဖြင့်အကုန်လုံးတော့ဟိုဒီကြားထဲမှာဆုံးရှုံးမှုတွေများနေကြပဲကျွန်တော်လည်းဆုံးရှုံးမှုတွေဆုံးရှုံးမှုတွေကကျွန်တော်ကကျော့မှာဥမာကျော့ရှီမှာရှိနေတဲ့အရာရဲ့90ကျော်ကျော်ရာခိုင်နှုန်းလောက်ကဆုံးရှုံးမှုတွေပါသွားတာတဝက်လောက်ဆုံးရှုံးနေဆိုကျွန်တော်ပြဿနာမရှိဘူးအကုန်ပါသွားဒါပေမဲ့ပြဿနာဒါပေမဲ့လည်းပြဿနာမရှိသေးပါဘူးလေဆိုတော့ဒါကြီးအကုန်လုံးကစကူမရှိမြအရာရအောင်ကိုကိုတိုင်းကိုထူကိုထားနဲ့လှုပ်လာဆိုတော့ဒီအရေးဆုံးရှုံးသွားလဲပြန်လှုပ်နိုင်ပါအဓိကကျွန်တော်ကျွန်တော်ယုံကြည်ချက်ထားပါတယ်အဲ့တော့ကျွန်တော်ကမလှုပ်လဲရတဲ့အဲ့ကျွန်တော်ရည်ရွယ်ထားတဲ့အရာတွေတော့ကျွန်တော်ပြန်ပြီးလှုပ်ဖြစ်မှာပါအများကြီးလှုပ်ဖြစ်မဲ့အစီအစဉ်တွေတော့ရှိတယ်ဒါပေမဲ့အဲ့ဒါတွေကကျွန်တော်ပြောဆိုလို့ကျွန်တော်ပြန်ထူပြီးတဲ့အခြေအနေကြမှာပဲပြန်ဖြစ်တော့ပါအဲ့တော့ကျွန်တော်ကအစိုးရဝမ်းစုဝမ်းစုတော့ဟိုအစိုးရဝေးနေရကျွန်တော်ကဆိုတော့အော်ကနအဲ့ attention ယူရပါလေဆိုလို့ပြောလို့ကျွန်တော်အစိုးရလည်းပွဲလည်းမစိုးဘူးပွဲလည်းမထိတွေ့ဘူးကျွန်တော်ကကျွန်တော်အိမ်ထဲမှာပဲနေရလို့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ attention ရပြီသူတို့ဟိုဘယ်လိုပြောရမလဲအရင်ကြီးဟိုအမှန်တော့လေလက်ခုတန်တစ်ထောင်မှာတစ်ထောင်မှာ900လောက်ကကိုယ့်ရဲ့တကယ် real fan ဖြစ်ချင်မှဖြစ်တာအဲ့အတွက်ကြောင့်မလို့ကျွန်တော်အဲ့ပုံမှာဖြစ်တည်လာတဲ့အရာကိုအရင်ကြီးလည်းตายနေမှာမဟုတ်ဘူးလို့အရင်ကြီးလည်းဝမ်းနေနေမှာမဟုတ်ဘူးနည်းနေလို့လည်းဝမ်းအရင်မနေလို့များနေလို့လည်းအရင်ဝမ်းမတောင်းဘာဖြစ်လို့လဲဆိုတော့ဟိုကိုရှောင်းရမယ့်လမ်းကကိုအတီးဆုံးလေကိုအချင်းနေလဲကိုအတီးဆုံးကိုကိုနားလဲဆုံးပဲအဲ့တော့ဟိုအဲ့ပုံမှာပဲမူတည်တော့ကျွန်တော်တော့တခြားစိတ်ခံစားချက်တွေအားလုံးတိတ်ပြီးကျွန်တော် emotion ကအဲ့လောက်မသွားဘူးကျွန်တော်ကိုကျွန်တော်ပဲမူတည်နေတာဘယ်လိုကြောင့်ဖြစ်မလဲဆိုတော့အမှန်တော့ကျွန်တော်တို့နိုင်ငံရဲ့ပုံစံကြီးရတယ်တမျိုးကြီးပြကျွန်တော်လည်းတချင်းဆိုတော့ဟိုဒီပြိုင်ပွဲဝင်ပြီးတဲ့အချိန်နေကြမှာဒီအပြင်ရောက်မှာပဲပို့ပြီးတော့ဂဂနာနာတိလာတာတခုကကျွန်တော်နိုင်ငံရဲ့မြို့ပညာရှင်တွေတွားနေရတဲ့ပုံစံတမျိုးကြီးပဲကျွန်တော်မကြိုက်ဘူးကျွန်တော်မကြိုက်တာကတော့ကျွန်တော်ဖြစ်တည်လာတဲ့ဟိုအချိန်နေတခုကိုကျွန်တော်တိတ်မနစ်မြို့တော့ဖြစ်သွားတာအဲ့ဒီတော့ကြောင့်ချင်းဆိုတော့ဘူးလို့
ချင်းနေရင်းမယ်နည်းနည်းကိုကိုကိုအနုပညာသမားတယောက်လို့တော့ကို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 တော့မှလေးစားမှုမရှိရင်ကိုကိုကိုတော့အထင်မကြီးရင်တခြားလူကိုအထင်ကြီးလေးစားဖို့တခြားလူကချစ်လာဖို့ကိုတချင်းနေကိုမျက်နှိုးလာဖို့တန်ဖိုးထားလာဖို့ဆိုတာအဝေးကြီးပဲအဲ့အတွက်ကြောင့်အဲ့အရာတစ်ခုကိုပြန်တည်ဆောက်ဖို့ဆိုတာဟိုအရင်အရေးကြီးရယ်ကျွန်တော်ကပြိုင်မွဲဆိုတာဘာမှမဟုတ်ဘူးဝင်ပြိုင်လိုက်တာပဲရှိတယ်ညှော်လင်းချက်ကတော့အားလုံးအဆူရောဖြစ်ခြင်းနဲ့ဝင်ပြိုင်တယ်ဒါပဲဒါပေမဲ့ဟိုတကယ်အနုပညာလမ်းမှာကိုကကြံငင်းအောင်ရှောက်မှလားဒါမှမဟုတ်ရင်ပတ်စံရအောင်ရှောက်မှလားဘလို့အခြေအနေမျိုးနဲ့ရှောက်မှလားချိန်တဲ့ပုံစံနဲ့ရှောက်လန်းနိုင်တယ်ဆိုတော့ခုနဟိုကျွန်တော်ထိုးနဲ့နေရလို့ပေါ့ attention လိုချင်တာမလိုချင်လားဆိုဟိုအစိုးရကဒီလမ်းကျွန်တော်နဲ့တွေးစရာမလိုတော့အောင်တွေးဖြီးပြလာကျွန်တော်အဲ့စိတ်ဝင်စားအောင်အဲ့ဒါ ਈ ဒါစိတ်ဝင်စားတယ်ကျွန်တော်ပြိုင်ပွဲပြိုင်နေတယ်ကျွန်တော်အရှိန်ရနေတယ်ကျွန်တော်ကလည်းကျွန်တော်ဟိုအဲ့လိုကျွန်တော်ပူဖြစ်စင်မဲ့ရရလောက်မှာပေါ့တော့ဟိုအခုကကျွန်တော်ဟိုဒီဟိုပြိုင်ပွဲဝင်နေအားလုံးကလည်းပြိုင်ပွဲပြီးွားလို့ရှိရင်လေဟိုဘယ်လိုပြောရမလဲစိတ်တည်းတမျိုးပြောင်းသွားအစောတော့ကဖြူစင်ဖြူစင်လာပြီးရင်လည်းညစ်တစ်တွေဖြစ်ကုန်လာဆိုတော့ဟိုတကယ်အနုပညာလောကကြီးမှာရှောက်လန်းတဲ့အနုပညာခီးလန်းတော့ပူကျန်းနန်းတယ်ပြိုင်ပွဲပြီးရအချိန်လေကျွန်တော်တော့အဲ့လိုပို့ပြီးတော့တန်ဝေကရတယ်အဲ့အတွက်ကြောင့်ဟိုခုနပြောလို့တကယ်အနုပညာဒီကတရားဟိုချင်းဆိုတာချင်းဆိုပြိုင်မွေးရတော့ဒီဟို limit ကြီးရယ်လေအရောက်ဘလောက်ဆိုတဲ့အထက်ကအဆိုးရောဆိုအပြင်မှာပေါ်ပင်လုံနေအဆိုးရောရှိမယ်တကယ်လုံနေအဆိုးရောရှိမယ်သူတို့အများတွေကနေကိုကအကောင်းဆုံးလူတယောက်ဖြစ်လာဖို့ဆိုတာအခုမှဟိုဟိုကျွန်တော်မြန်မာလူမျိုးတွေဗုဒ္ဓဘာသာတွေကံပေါ့နော်ကံဆိုတာအလုတ်ပါပဲထွထွဒူးဒူးတွေအရင်ကံဆိုတာအရင်ဟိုအရင်နေမှော်ဆန်မနေပါဘူးဆိုတော့အလုတ်ပဲအလုတ်ကကိုလုတ်တဲ့အလုတ်ကခုနကျွန်တော်ပြောသလိုကိုကိုတန်မိုးထားပြီးတော့ဟိုရည်ရွယ်ချက်ရည်မှန်းချက်တိတိကျကျဟိုလေးလေးနက်နက်ရှိလို့ရှင်အဆင်ပြေရလေအဲ့တော့အဲ့လိုအခြေအနေမျိုးတွေရောကျွန်တော်ဖန်နေနေတော့အလန်းဝေးသွားအလန်းဝေးသွားတော့ဒါမဲ့အလန်းဝေးမှာကျွန်တော်တော့တော်တော်ဝမ်းလဲဝမ်းသာဆိုတော့တော်တော်လေးပျော်တယ်ကျွန်တော်ဟိုလွန်ခဲ့တဲ့ကြံခဲ့တဲ့အချိန်တွေကထက်အခုအချိန်နေကျွန်တော်နဲ့ရှင်ကျွန်တော်အောင်မြင်မြတ်တာနှစ်ယောက်ခွဲတိုင်းကျောင်းနဲ့ကတော်တော်ကွာမယ်အသက်အရွယ်ကွာမဟုတ်ကျန်တဲ့အရာအမှုပညာပိုင်းဆိုင်ရာနှချားရာအများကြီးကွာမယ်လို့ထင်တယ်ပါကြောင့်ပြန်မပြီးတော့ကြုံတွေ့ရတဲ့အရာပြန်မပြီးတော့ပြန်မပြီးတော့ဒီတိုင်းပဲပြိုင်ပွဲရဲ့ထုံးစံအရာအခုပြိုင်ပွဲတစ်တည်းလည်းအများကြီးပေါ်လာပြန်မပြီးတော့အမအိုးအောတောင်းနဲ့ခေါ်ကြပါလိမ့်မယ်ပွဲကြီးခေါ်ဆိုလိမ့်မယ်စိုးစမ်းအဲ့ချိန်မှာစိုးနေတော့တော့အဲ့ကိုကိုမှတ်တာတရားတာတွင်တာနှလုံးထဲမှာပြီးရင်ခဏနေလို့ရှိရင်ဒိုးတော့မှာလို့ဒါတော့ကျွန်တော်ကတော့အစိုးရတဲ့ဒိုးမယ်ဆိုတော့သိတယ်ဘာလို့ဆိုတော့ခုအရှင်းမှာလည်းတာရကရရှိရလေအဲ့တာရကကျွန်တော်အမှန်ဆိုကျွန်တော်စပြီးကျွန်တော်ဟိုအဲ့မှာဆူရတဲ့အချိန်တွေတော့ဆိုတာရကရှိတယ်လားပြောဘာမှရှိသေးဘူးအဲ့ဒီအချိန်တွေတော့လေကျွန်တော်အရှိမအရင်ဟိုးအရင်တော့ကျွန်တော်ငငယ်တော့ကြည့်ရဆိုကြမယ်ပြောကြမယ်ဒါပေမဲ့အဲ့ဒါကြီးအဲ့လောက်ဟိုလူကြီးတွေအိမ်မှာထိုင်ကြည့်နေအောင်လို့လောက်ကြီး trend မဖြစ်ခဲ့ဘူး melody ကစပြီး trend ဖြစ်တာလေဆိုတော့အဲ့ဒါကြီးကကျွန်တော်ကြောင်းသားပါတယ်ကြည့်နေကြတာဆိုအဲ့ဒါပြီးတော့ကျွန်တော်အိမ်မဆုံးမှာဖြစ်လာတာပဲလေဆိုတော့ဟိုဒီ melody ကတော့ကျွန်တော်မပြောတော့ဘူးဒီဘက်ကအဲ့ဘက်ကညီကောင်မောင်တို့မှရောဒီဘက်ကျွန်တော်အိမ်မဆုံးဆိုကျွန်တော်ပြိုင်တဲ့အရှိမဆိုဘာမှမရှိသေးဘူးတကယ်တော့ဘာမှမရှိသေးမှကျွန်တော်အဲ့တာရကကြီးကောင်းကောင်းလားလေဆိုကောင်းကောင်းနားလေလား TV ဖန်သားပြုံပေါ်မှာစီစဉ်တစ်ခုပြောင်းသွားတယ်ပြောင်းသွားတယ်ဒီစီစဉ်တစ်ခုပြောင်းသွားတယ်ပရိသတ်ရဲ့ rating ကပြီးခဲ့တဲ့လူပေါ်မှာတိတ်မရှိတော့ဘူးတခြားလူပေါ်မှာအဲ့ရပြောင်းသွားတာဟိုအခုဟိုဟာ K-pop လောကမှာလည်းအဲ့တိုင်းပဲလေနော် fan တွေကဒီနိုင်ငံမှာဒီကောင်မလေးဒီလူမျိုးတွေပဲရှိမယ်နောက်တက်လာတဲ့ကောင်တွေဘက်က fan တွေကရွှေ့ကုန်တာရွှေ့ကုန်တာအစ်တွေဘက်ကလူတိုင်းအစ်ကိုစိတ်ဝင်စားကြတယ်အဲ့တော့အခုကျွန်တော်ပြိုင်မွဲလေထုံနီးလကောင်ပဲပူရောင်စိုးသေးတာပေါ့ပြိုင်မွဲဆိုအမြဲတမ်းဟို app to date ဖြစ်နေတာအစ်စ်တွေပုံနေဆိုတော့အဲ့ပြိုင်ပွဲအပြောင်းလဲတွေပုံမှာဟိုအခြေခံပြီးအများကြီးမူတည်သွားတယ်လေအဲ့တော့ဘယ်လိုပြောရမလဲဟိုအဲ့တုန်းကအခက်ခဲနေတာတော့ဟိုခုနပြောသူကျွန်တော်ဟိုပြိုင်ပွဲပြိုင်နေတဲ့အချိန်နဲ့ပြိုင်ပွဲပြိုင်ပြီးတဲ့အချိန်ရဲ့ခံစားချက်ကကျွန်တော်တော်တော်အတူတူပဲအတူတူပဲဆိုတော့ကျွန်တော်အစိုးရရဲ့အဲ့ဒီတာရကတွေရှိတာတော့ကျွန်တော်လည်းတိတ်တော့ရင်ခုန်နေတော့မကောင်းအဓိကကျွန်တော်ဟိုဒီဟာကြီးတချင်းဆက်မဆိုကျွန်တော်ဖြစ်စီတာလည်းဒါကြောင့်ပဲကျွန်တော်အစအတိပဲတိတာမမြင်ခဲ့အောင်ဟောကိုရီလည်းမြင်တယ်ကိုရီလည်းကြုံတော့ဘာမှလည်းမဟုတ်ကျွန်တော်တို့ခေါ်သေးတယ်ကျွန်တော်တို့ပတ်စံနေယူပြီးပြန်သွားပြောင်းအဲ့ချိန်မှာလည်းအနုပညာတကယ်စီနီယာတွေတကယ်အဆိုတော်ကြီးတွေကတိုက်ခတ်တယ်ငါတို့တချင်းနေဆိုကြတယ်ဘာဖြစ်လဲကျွန်တော်အဲ့ချိန်နေလည်းမရက်တည်ကျင်လို့ပတ်စံလည်းမလို့ကျင်တကယ်ကျွန်တော်ဒါပုံမှန်လင်းပြောတာအခက်မသိလို့မျက်နှိုးလို့ဆိုရင်ဆိုလိုက်မယ်ဒါပေမဲ့ပတ်စံရှာဖို့တော့စင်ပေါ်မှာသူတို့တချင်းနေကျွန်တော်တတ်မဆိုတော့အဲ့ဒီရွေးချက်တကူကြောင့်ကျွန်တော်နောက်ဆုတ်လိုက်တာဟိုတို့ကအနုပညာသမားချင်းတို့လည်းတန်မိုးထားပါတယ်။နောက်တို့ကိုတန်မိုးထားတာတက်အမှန်တိုင်းပြောရင်ကိုကိုကိုတန်မိုးထားတယ်။ကိုကိုရန်ကကိုကိုကိုချစ်ဖို့အတွက်ပူရေးကြည့်ရယ်ကိုကိုကိုချစ်မှသူများမထိခိုက်ပါနဲ့
ကိုကိုချက်တာမားနော်သူများရေထိခိုက်နေအောင်ပါပဲဆိုတော့ကျွန်တော်ကျွန်တော်ပို့ချက်တယ်အဲ့အတွက်ကြောင့်မလို့ကျွန်တော်မလုတ်သိမလုတ်ထိုက်တဲ့အရာတွေကိုရန်နာသိမိလို့ထင်လို့ရန်နာတယ်နားပြီးတော့ကျွန်တော်ကိုကျွန်တော်ပြန်ပြီးတော့အကောင်းဆုံးပြန်အောင်တီဆောက်တယ်ကျွန်တော်မှလည်းမျောလင်းချက်ရည်မှန်းချက်ရှိပြီးသားလေအဲ့တော့ကြောင့်ကျွန်တော်နောက်ဆုတ်လိုက်တော့အလန်းဝေးပါတယ်အဲ့ဒါပါပဲဆိုတော့73 74 55 16 16လောက်လीဆိုတယ်ဒါပေမဲ့73မှာပို့ဆိုဖြစ်တယ်14မှာနည်းနည်းဆိုသေးတယ်15မှာတိတ်မဆိုတော့ဘူးတိတ်မဆိုတော့16မှာတော်တော်မဆိုတော့စက်ကုန်တော့ဝေးပါ17 19 20တော့ပူဆိုးလာပြီတော့ချိုးလဲကျွန်တော်ပြောက်သွားတယ်ကွယ်သွားတယ်အာဟိုကဖြစ်သွားပြီဒီကဖြစ်သွားပြီအစိုးကြီးကကျွန်တော်ကဟိုကျွန်တော်မှ plan ရှိပြီးသားလေဆိုတော့ဒါပြိုင်နေတဲ့အချိန်မှာကျွန်တော်ကတော့ပြောဆိုအစိုးကတိပဲတိခဲ့တာလို့နောက်ကမြင်မှမြင်လိုက်ရတော့လုံးဝမျက်မြင်ဒိဋ္ဌိကြတော့ပူယုံသွားတော့ကျွန်တော်နောက်ဆုတ်လိုက်နောက်ဆုတ်လိုက်တော့အဲ့ဒါကြောင့်ပဲဟိုအကုန်လုံးနဲ့အလန်းဝေးသွားခဲ့တာလေမရှိဘူးကျွန်တော်သေးရလူတွေချင်းနေမဲ့ဆိုတာပို့ပြီးတော့ဟိုသေးရလူတွေချင်းနေမဲ့ဆိုတာကျွန်တော်တချင်းဟောင်းနေပို့ကြိုက်တော့လေတိတ်တော့ပြဿနာအကြီးမရှိဘူးကျွန်တော်ကြိုက်တဲ့တချင်းလေးတွေကလည်းရှားရှားပါပါလေပြီးတော့ကျွန်တော်အရင်ကငယ်တဲ့ကဟိုကလားချင်းနေနားထောင်တာဆိုတော့ကျွန်တော်မြန်မာတချင်းထဲမှာကျွန်တော်တော်တော်ကြိုက်တဲ့တချင်းမှာကျွန်တော်ရကျွန်တော်တော်တော်ကြိုက်ပြီးတဲ့တချင်းမှာကျွန်တော်စူပစ်တာတချို့ကလည်းအောက်ကတောင်းလို့တာစူပစ်ချင်းစူပစ်လိုက်မှာအောက်ကတောင်းလိုက်တော့ဆယ်ဖို့တစ်ဖို့မရအောင်ကျွန်တော်တို့တချင်းတော်တော်နေတယ်အဲ့တော့ကျွန်တော်အဲ့လိုမျိုးအများကြီးပြဿနာတက်ဆရာမလို့တကယ်ချင်းနေဆိုအမြဲနှုတ်ကြီးနေတယ်လားဘာဖြစ်တယ်အချစ်လို့ခေါ်လားဘာဖြစ်တယ်ညာဟောတပုံမိမယ်အများကြီးကျွန်တော်တို့လို့ရဘာမှမဆိုဘူးအဲ့လိုလေလှုပ်လည်းမလှုပ်အဓိကစီးပွားဖြစ်ပေါ့နော်တကယ်ချင်းနေကိုပြောချင်းတိုက်ခိုက်တာတော့မဟုတ်အဓိကကြောရှိမှအဲ့ဒါကြီးမရှိတဲ့အတွက်ကြောင့်ဟိုပြဿနာရှင်းနေတာမရှိဘူးကျွန်တော်တချင်းလည်းရွေးချယ်တာနေတော့လေဆိုလို့ဆိုကျွန်တော်တခါလေးကြောင့်ကျွန်တော်တခါရွှေနှန်းတော်ပွဲမှာလာနေကျွန်တော်ခေါ်တာကျွန်တော်တချင်းတပုတ်ဆိုလိုက်တယ်အဲ့ဆိုတော့ကျွန်တော်ချင်းဆိုတော့တိတ်မသိဒီထားလိုက်တော့လို့ဆိုပြီးကျွန်တော်ကလားချင်းနေဆိုချောက်လိုက်အဲ့မှာနှစ်ပုတ်တုံးတော့ဒါပေမဲ့ဟိုသူတို့ဘက်ကတော့အလုပ်ရှင်တွေဘက်ကတော့စိတ်ညစ်သွားမယ်လေကျွန်တော်လုပ်ရဒါပေမဲ့ကျွန်တော်ကတော့ဟိုအဲ့ဒါကြောင့်တခါလေးမှာ site ကသူ့ဘက်ကမှန်လို့ကိုယ့်ဘက်ကလည်းမှန်တယ်ကျွန်တော်ကလည်းမထူးတော့ဘူးလေဟိုကမဖြစ်မဲ့အနေနဲ့ဟိုဘာမှမထူးလာတော့မဲ့အတူတူတော့ကိုတကယ်ကြိုက်ပြီးကို့အတွက်ပို့ပြီးတော့ကိုအားသာပြီးကိုတကယ်ကောင်းမဲ့အလုပ်ပဲလုပ်တော့မှာပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ကြည့်ပြီးပဲလှုပ်ချလိုက်တာကျွန်တော်ဒီတိုင်းဆိုနေလည်းဘာမှမထူးကြတော့ဘူးအဲ့လိုလုပ်ခဲ့လိုက်တာအဲ့တော့အဲ့ဒါညနေပဲကျွန်တော်ပို့ပို့အလန်းဝေးလာတာပေါ့နော်မရှိဘူးဘာမရှိဘူးမရှိဘူးဘာလို့လဲဆိုတော့ကျွန်တော်အခုနေတရေရင်နဲ့တက်နေဟောဘယ်လိုပြောရက်နဲ့ပြောရင်တဖြည်းဖြည်းတက်နေတာပို့တန်မိုးရှိတယ်ကောင်းယူမိတော့လဲအဲ့တိုင်းပဲတဖြည်းဖြည်းတရေရင်တက်နေတာလေးကိုခံစားလို့ကောင်းတယ်တင်းရင်တက်နေတာ level တခုချင်းစီရောက်လာတယ်ပို့ပြီးတော့နင်းနင်းလေးနဲ့ခံစားပြီးသိပါမြန်မြန်ဒုံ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 ဆိုတဲ့ step ကဟိုတခုချင်းတခုချင်းနေတက်သွားတာကိုယ်တကယ်ခံစားလိုက်ချိန်မှာခံစားလိုက်ရမှာဆိုတော့ခုတည့်ရပြန်တယ်ပြီးတော့ကျွန်တော်အဲ့တုန်းကဟာအကုန်လုံးမေးလိုက်ပြီပြီးတော့အဲ့တုန်းကအောင်မြင်ခဲ့လို့မကြိုးစားခဲ့ဘူးတွေပါပြောတဲ့လူတွေလည်းကျွန်တော်ခင်ဗျာဆိုတော့အဲ့တုန်းကအောင်မြင်တယ်ဆိုတော့ဘာမှမဟုတ်တာဘာမှမဟုတ်ဆိုတော့ဘာအောင်မြင်တာလဲကျွန်တော်မေးချင်တာလူတိရလားလူတိရခုနကအခု attention ယူရလဲပေါ့တိရပါတိရတိရလေးအောင်မြင်တာမှမဟုတ်တာဖြစ်နိုင်တာကျွန်တော်အခုတယောက်ယောက်ပေါ့နော်ကျွန်တော်အရင်ကလူတယောက်ရဲ့မျက်ခွက်ကိုကျွန်တော် online ပေါ်မှာအကြောင်းအရာတစ်ခုနဲ့တင်လိုက်လို့သူတနိုင်ငံလုံးပြန့်ကျင်လဲပြန့်သွားမှာချင်းတိရတကူကသူတန်မိုးရှိတဲ့လူတယောက်ဖြစ်လာမှာမဟုတ်ဘူးကျွန်တော်ကတန်မိုးကိုလိုချင်တာလေမျက်နှာကိုမြင်ပြီးတော့အဲ့လိုမျိုးလူတွေတိနေအောင်လိုချင်တာမဟုတ်ဘူးအဲ့ဒီတော့ကြောင့်မလို့တက်တက်ကြီးဗလားလန်းတန်တလန်းဖြစ်တဲ့အတွက်အဲ့ဒီအချိန်ကလူတွေတိတယ်လူတွေတိကြတယ်လူတော်တော်များများကျွန်တော်ပြိုင်ပွဲတော့လူထောင်နဲ့ကြည့်ပြီးလာကြည့်တယ်အဲ့ဒီဟိုဟွာတော့fine တော့အမှန်ဆိုအဲ့လိုမျိုးဟိုမန်တက်ပြီးအဲ့ပုံမှာ fee ဖြစ်ရင်ဖြစ်လို့တော့ရနေရမှာနော်အဲ့တုန်းကလည်းအချိန်ကြီးအဲ့ရရပဲရှိကြတာဒါပေမဲ့ဟိုဘယ်လိုပြောခလာပြောသလိုပေါ့ဟိုနောင်နာရလားဆိုဘာနောင်နာရပြန်ရှိလို့လဲအမှန်အဲ့ဒါကြီးကအတူကြီးအစ်စ်မမဟုတ်လားကျွန်တော်အခုချိန်မှာဟိုအစ်စ်ရဖို့ကြိုးစားနေတဲ့အချိန်မှာဟိုထင်အောင်ထင်မှာအတူကြီးတယ်ကျွန်တော်လည်းသိဟောဘယ်လိုပြောရမလဲခလာနောင်နာရရလားဆိုနော်ရလာမရလာတော့စဉ်းစားရမလို့တော့အဝေးပဲဒါပေမဲ့အားပေးခဲ့တဲ့ပြည်သက်တွေတကယ်အရင်ချစ်တယ်တကယ်ကြံခဲ့တဲ့လူတွေပေါ့နော်တချို့တွေကတော့ဂျိုင်းမှာ for sure လေးပဲဟောဆိုဟိုဟိုအခုကျွန်တော်ရှေ့ဆက်နေရဆိုတာလည်းပြိုင်ပွဲကတကယ်အားပေးတဲ့ fan တွေကြောင့်ရှေ့ဆက်နေရလေပို့ပြီးတော့အဲ့လူတွေတော့ကျွန်တော်အရင်ချစ်တယ်ဟိုကျေးဇူးလည်းအများကြီးတင်တယ်ကျွန်တော်နောက်တော့မရပါဘူးဘာမှမဆိုင်ဘူးနောက်တော့ရချင်းမရပြင်လင်းပြောရင်ကျွန်တော်အရင်ကရုံးမှာ6နှစ်9နှစ်နေပါတော့ contract ရှိတယ်ဒါပေမဲ့ကျွန်တော်အဲ့လိုအစိုးရအနေနဲ့ပဲပေါ့နော်ကျွန်တော်အဲ့မှာရုံးမှာဆိုတော့ကိစ္စတွေလုပ်ကြပထမတော့အဲ့မှာဇလန်တွေပဲရိုင်းမလို့ပဲမရိုက်ဖြစ်ဘူးမရိုက်ဖြစ်ဘူးဒါပေမဲ့ contract ပြည့်ကနေမှကျွန်တော်အဲ့မှာစာမျက်နှာတွေပဲရိုက်လိုက်ရစာမျက်နှာတွေရိုက်လိုက်ရတော့စာမျက်နှာတွေပဲရ
အဲဇလန်းတွဲလေးပေါ့စီရီလေး1 2ရိုက်ပြီးတော့မစီတင်1 2ရိုက်ပြီးကျွန်တော်အဲ့ချိန်မှာပဲစာချုပ်ကပြည့်ရပြီးတော့သူကတရုတ်ဆောင်ဘက်ကိုကူးလိုက်တော့ဆိုပြီးကျွန်တော်တရုတ်ဆောင် contract ထပ်ချုပ်တာအဲ့ချိန်မှာဟိုကျွန်တော်အိမ်မက်ဆောင်ကချုပ်တာအဆိုတော့ contract တွေတော်တော်မရှိတော့ဟော3ယောက်လောက်3 4ယောက်ပဲကြံခဲ့တယ်3 4ယောက်ကိုကျွန်တော်အမကျောင်းတကင်ဟန်ဒူးဇန်လို့ပါအောင်လမ်းချစ်တို့ပါရဒါသူအဲ့ဒီတရုတ်ဆောင်ဘက်ကိုကျွန်တော် contract ချုပ်လိုက်တာဗောနော်အနည်းစုအဲ့ထဲမှာကျွန်တော်လည်းပါတယ်ဒါပေမဲ့ကျွန်တော်ကြည့်လိုက်တဲ့အချိန်မှာဟောကျွန်တော်တို့ကအဲ့မှာဟိုပိုဇီရှင်နေပြီးရယ်လေကိုပဲနေရပဲနေရဆလောက်ပါမယ်အဓိကကိုကြိုးစားနေတော့ကြိုးစားတော့ရမှာပေါ့နော်ကျွန်တော်ကြည့်လိုက်တော့ကျွန်တော်ရောက်နေတဲ့နေရာကနေကျွန်တော်ဆက်တက်ကမဲ့နေရာနည်းနည်းတော့လှမ်းတယ်နည်းနည်းလှမ်းနည်းနည်းတော့မဟုတ်နည်းနည်းဆိုနည်းနည်းလေးပါပဲဒါပေမဲ့လှမ်းပေမဲ့ကျွန်တော်အဲ့အရာကြီးပုံမှာငါရုံးမှာအချိန်ပေးပြီးတော့ငါလည်းမင်းသားမဟုတ်ဘူးငါလည်းဒီအရာကြီးငါမေဂျာတခုမဟုတ်ဘူးငါလုပ်ရင်ကောင်းမှာမလားဆိုတော့ကျွန်တော်တို့ဟိုဥမာဇကားတကမှာကျွန်တော်ဒီဇလန်းတွဲမှာတစ်နှစ်လုံးမှာကိုက3-5ရိုက်ကလို့ထားပါတော့ကိုက leader မဟုတ်ခင် supporting မှဖြစ်ဖြစ်ကိုရိုက်တဲ့ supporting 3ကားမှာတကားတကယ်ကောင်းပေါ့ကောင်းပြီးတော့အဲ့ကားမှာကိုကအန်ဝင်မှာကိုတေးဥဆောင်မှုပြီးတော့ကိုကလည်းအဲ့ character နဲ့ line မှာမြင်မှာ now level တခုတက်နိုင်လာအဲ့တော့အဲ့အရာကြီးအတွက်ကျွန်တော်အချိန်အများကြီးပေးရမှာအဲ့တော့ကျွန်တော် major ကိုလွတ်သွားမှာတကယ်တမ်းကျတော့ကျွန်တော်ဒါတွေမလုပ်ခင်အကြောင်းသားဘဝတွေကကျွန်တော် major ကအမှန်တော့ကျွန်တော်ကတေးဥဆောင်လောက်လာပို့ကြိုက်ဒါပေမဲ့တချင်းဆိုတာလည်းကျွန်တော်ရဲ့ဟိုမွေးရပါကျွန်တော်ဟိုကျွန်တော်ရဲ့ဘယ်လိုပြောမလဲကျွန်တော်အားသာချက်လေးတွေတည်းကတခုပေါ့နော်အဲ့ဖြစ်နေရောအဲ့ဒါပါဒွန်တွဲပြီးဖြစ်နေတော့ကျွန်တော်တို့ကဘယ်ဟာမှတော့အရင်တော့မေဂျာရေလို့မရှိဘူးနှစ်ခုလုံးကျွန်တော်မေဂျာပဲဒါပေမဲ့တကယ်ကိုဘသူကဘယ်နေရာကနေစပြီးကိုလမ်းဖောက်ခဲ့လဲဘယ်နေရာကနေစပြီးကိုရှောက်ခဲ့တာလဲကိုဘသူတွေကဘယ်ကစအားပေးရလဲကြည့်ရင်တော့မေဂျာတချင်းဆိုပါပဲအဲ့တော့ကိုမေဂျာကိုကိုနံပါတ်1အရင်ရွေးရမှာအဲ့တော့ကျွန်တော်အဲ့ရောင်အလုပ်တွေမလည်ဟင်းအောင်ကျွန်တော်ဒီဘက်ကဟောကဲထားလိုက်တော့ဆိုအမှန်တော့အဲ့ဘက်မှာတက်လန်းအများကြီးရှိတယ်ဟောအခုခေတ်ကကိုဗီဒီယိုခွေခစ်တယ်မဟုတ်တော့ဘူးအော် TV မှာအမြင် on နဲ့တက်နေလူတွေကမာမျက်နှာ TV မှာမမြင်ရတော့လို့ဆိုပြီးတော့အဲ့လိုမဖြစ်ကြတာ哦အဲ့တော့ TV မှာမြင်နေတဲ့လူတွေကအဆင်ပြေရယ်လေအဲ့တော့ဒါမဲ့လဲကျွန်တော်ကတော့ပြောလို့အချိန်နေကြအောင်ကျွန်တော်တော့စဉ်းစားကြောက်ပါကျွန်တော်လက်မှတ်ထိုးကနေမှအတော်ပြီလို့ဆိုပြီးတော့ကျွန်တော်စိတ်ကိုဒုံဒုံချလိုက်တယ်အမှန်တော့အဲ့ရလေးကြောင့်ပါပဲအမှန်တော့ကျွန်တော်က forever မှာဆက်ရှိခြင်းပါတည်ဆက်ရှိခြင်းနေရလှုပ်လဲလှုပ်ခြင်းတယ်ဒါမဲ့အဲ့လိုမျိုးလေးကြံ့ကြံ့ပါဆိုလို့အဲ့လိုမျိုးပေါ့အဲ့မှာဆိုကိုချစ်ရတဲ့ကိုညီကောင်မောင်နှမလို့ဖြစ်နေလို့အများကြီးရှိရလေဟုတ်အဲ့မှာလက်မှတ်ဖိုးရဲ့နဲ့ဆက်မလို့ဖြစ်ဟုတ်ဆက်မလို့ဖြစ်ခဲ့တာပေါ့ဟုတ်ဟောရိုက်လက်ဆာဇလန်းတွဲကကားနံပါတ်အဖြူအောင်တက်ဂရိတ်တဲ့ကားထဲမှာအဲ့လိုမျိုးကျောင်းသားကားလေးပဲကျွန်တော်ကျောင်းသားကားနဲ့တိတ်အကျိုးပေးတာဟိုလွန်ခဲ့တဲ့ဟိုဟို2018လောက်ကလည်းရိုက်ထားတဲ့ဆာမန်နာတင်းနှစ်ထဲမှာတော့ကျွန်တော်ကအဲ့တော့18နှစ်သားလားမသိဘူးဒါကျွန်တော်က18နှစ်အရွယ်ပေါ့နော်ကောင်းလေးလောက်ကားအဲ့ထဲမှာတက်ကတူကျောင်းသားအခုဒီကားလေးရဲ့ကောတနေ့တောင်ရောက်သွားတယ်16နှစ်ဖြစ်သွားတကားလုံးအဲ့ပြီးတော့ចောင်းသားကားမျိုးဗျာဟိုចောင်းသားကားမျိုးဆိုចောင်းသားကားလည်းအကျိုးပေးចောင်းသားကားမျိုးကိုလည်း character အဲ့တိုင်းပဲနည်းနည်းជីတတငိန်တိန်တိန်အဲ့လိုမျိုးပဲအဲ့လို character လေးနဲ့အဲ့ကားမှာရိုက်နေရဲ့ဆိုတော့ကျွန်တော်အဲ့ကားလေးလည်းကြိုက်ပါတယ်မစိုးပေါ့ပေါ့ပါပါနဲ့ကောင်းကောင်းလေးဖြစ်မယ်လို့ကျွန်တော်ထင်တယ်အဲ့လို fancy ရောမဟုတ်ဘူးနေမျိုးလေးမှသွားရထားတဲ့ကားဆိုတော့လေအဲ့ကားလေးအတွက်ကျွန်တော်ရိုက်နေပြီးလည်းမပြီးသေးဘူးခင်ဗျဒါတွေပြီးလို့ဘလို့အချိန်နေဆက်လာအောင်လည်းမသိဘူးကောင်းတဲ့အချိန်နေရရင်တော့ကျော်ဒီရုပ်ဆောင်တဲ့အပိုင်းလေးကိုတော့အကောင်းဆုံးကြိုးစားပြီးလုပ်သွားမယ်လို့စဉ်းစားတာပဲပြီးတော့ကျွန်တော်အဲ့ဒါကြီးအတွက်ရည်ရွယ်ထားတဲ့ရည်ရွယ်ချက်တွေအများကြီးရှိတယ်။ဟိုထုတ်လို့ရခွာရတာမရိုက်တာအဲ့မျိုးတွေမဟုတ်ဘူး။သူရဲ့မရိုက်ရင်ကျွန်တော်ကကျွန်တော်စဉ်းစားထားတဲ့အရာအများကြီးရှိတယ်။လုပ်ချင်တာရေပေါ့နော်။ဟုတ်။ဟုတ်ရိုက်လက်ဆဇလန်းတွေ MRD 4ပါပေါ့ကျွန်တော်အခုလာနေတဲ့ဇလန်းတွေဒီအလိုမျိုးပဲ။အဲ့ဒါနဲ့ရိုက်ရအောင်။မရှိတော့ဘူးဗျာအဲ့လိုရိုက်။ဟုတ်ဟုတ်စာချုပ်အဲ့လိုမျိုးမရှိတော့ဘူးနော်။မရှိတော့ဘူးပေါ့။မရှိတော့ဒါမဲ့ဟိုအဲ့လိုပေါ့ကျွန်တော်တပ်ပါတွေအနေနဲ့ဒီ driver တွေဒီဘက် secret တွေအဲ့ buyer လူတွေအဲ့ production buyer လူတွေ producer တွေကအတူနဲ့လိုက်တယ်ပေါ့နော်ဒီ character အတူကိုပေးလိုက်တော့ပေါ့ဆိုအဲ့မှာကျွန်တော်ကအိုက်ကားတွေကဟိုဘယ်လိုပြောမလဲအိုက် character ရပါပေါ့နော်သူကမင်းနဲ့လုံးဝလိုက်တယ်ဒါမင်းလုံးဝမှန်တော့အဲ့မျိုးဆိုတော့ပြောတာပေါ့ကျွန်တော်တော့တပ်ပါတွေဖြစ်သွားပေါ့နော်အဲ့မှာရိုက်တယ်ဆိုကွက်တီပါပဲရဲအစင်းပြေပါလေအဲ့ကညီကိုမောင်မိုက်နဲ့လည်းပြောပြောရှင်ရှင်ပဲပြောသေးတယ်အဲ့မှာပဲဆက်ပြီးတော့နေတော့ဟုတ်ကဲ့ဟုတ်ကဲ့ဆက်မလို့ဖြစ်တော့တဲ့ပုံမှာဘယ်လိုလေးခံစားရလဲဒါလေးပြောပြရအောင်ဆက်မလို့ဖြစ်တော့တဲ့ပုံတရားဆောင်ဘက်ကဘာသနာပါလဲအော်အော်ဘယ်လိုကျွန်တော်တငယ်ချင်းတွေတော့ကျွန်တော်အရှိနေတငယ်ချင်းတွေအောင်မြင်နေချင်းတယ်မင်းသားတွေတကယ်အောင်မြင်တဲ့မင်းသမီးတွေဖြစ်စေချင်တယ်ဆိုတော့တို့တွေအဲ့လိုဖြစ်လာဖို့လဲကျွန်တော်မျှော်လင့်တယ်တို့လည်းပြောတာကျွန်တော်ဟန်လူဆန်ရယ်လို့လည်းပြောတာအတင်ချင်းမင်းဖြစ်အောင်လုပ်နော်တတိထားမိလားမသိဘူးတင်းကအတိမှာမဟုတ်ဘူးဆိုတော့အဲ့လိုမျိုးဟိုသူတို့တွေအဲ့လိုမျိုးကြံခဲ့တော့ကျွန်တော်တော့ထွက်ခွဲထွက်လာတော့တခါလျောက်စိတ်မကောင်းတော့ဖြစ်တယ်ဟို
ော်သူတို့ရောကြံခဲ့ကြတယ်ကျွန်တော်တို့ခွဲတယ်ဒါပေမဲ့စိတ်မကောင်းဖြစ်ပေမဲ့လည်းလာလူဆိုတော့တယောက်တယောက်ပန်းနိုင်နေရည်ရွယ်ချက်တွေမတူတော့လေလမ်းနေတော့တူမှာမဟုတ်တန်ယုံနေရှိရာရှိရာပဲဒါပေမဲ့ကိုပန်းနိုင်အတွက်တော့လမ်းခွဲကတူချင်မှတူမှာပန်းနိုင်တူနေခဲ့ရင်တော့လမ်းနေတယောက်တယောက်သွားမှာမတူဘူးလေအဲ့တော့စိတ်တော့မကောင်းဒါပေမဲ့ကျွန်တော်တော့တခြားလမ်းနဲ့ပဲရှောက်တော့မယ်လို့စဉ်းစားထားပြီးသားဖြစ်တဲ့အတွက်ကြောင့်စိတ်မကောင်းပေမဲ့လည်းရှောက်အောင်ပါပဲဟုတ်ကြောဂီတာပို့လုံးပါပေါ့ဂီတာကျွန်တော်အလုပ်ပဲကျွန်တော်ပူမြန်နိုးတယ်လို့အမှန်တော့တကယ်တမ်းကျတော့ကျွန်တော်ဒါတွေပဲအသားကျလာပြီဖြစ်တဲ့အတွက်ကြောင့်ဒါတော့ကျွန်တော်ပူကျွမ်းကျင်တဲ့အလုပ်ပဲလေနော်ဟိုကကျွန်တော်ဝေးဝါးရေဝါသနာပါခဲ့တာပဲရှိတယ်တစ်ချိန်တော့ဘေးကရွေးချယ်ရမလဲဆိုနှစ်ခုလုံးကဒိုင်းလူဖြစ်ခဲ့တာဒါငယ်တဲ့တောင်ကြီးကလေးဘဝလေအခုကျတော့ကျွန်တော်လုပ်နေတဲ့အလုပ်ကဒါလေဒီ music ဆိုတော့ဒါမှပဲကျွန်တော်ပူ professional ဖြစ်မှာလေဟိုဘက်ကတော့ကျွန်တော်အတွက်ဒါဟိုတိတ်ဒီလောက်ကြီးကျွမ်းကျင်မဲ့အရာဖြစ်မယ်လို့တော့ကျွန်တော်မထင်ဘူးဒါပေမဲ့ကျွန်တော်ပုံမှန်ဝါဒနာအတွေကအခြေခံပြီးတော့ကျွန်တော်အများကြီးကျွန်တော်စိတ်ကိုရောကျွန်တော်အလုပ်တွေရောအားလုံးပံ့ပိုးပေးမယ်လို့တော့ကျွန်တော်ထင်တယ်။ဘာလို့လဲဆိုတော့တစ်ချိန်တည်းကလည်းကျွန်တော်ဝါဒနာပါခဲ့တဲ့အရာပဲ။ပြီးတော့ကျွန်တော်အဓိကကျွန်တော်ပြောဆောင်ဖြစ်ချင်တယ်ဆိုတော့ကျွန်တော်လည်းကျွန်တော်ဟိုအစောကြီးကဟိုစဉ်းစားထားတဲ့ဟာရှိပြီးသား။ဟိုအဲ့ရပြောတော့မပြောချင်ဘူး။အဲ့ဒါအကြောင်းကျွန်တော်ဖြစ်ချင်တာ။ကျွန်တော်တွေးရတာနဲ့တော့တခြားလူတွေတွေးမိမှလည်းမဟုတ်သလိုစင်လဲစင်မှာမဟုတ်ဘူး။ကျွန်တော်ဘာလို့ဖြစ်ချင်တယ်ဆိုတော့ကျွန်တော်အကြောင်းတရားလည်းကျွန်တော်ရှိတယ်။ဆိုတော့ကျွန်တော်အဲ့နှစ်ခုတွဲဖြစ်ချင်တာ။မင်းတော့အစလိုဆိုတာပတ်ဆိုင်ကြခြင်းလို့မဟုတ်ဘူးကျွန်တော်လှုပ်ရှင်တဲ့အရာလေးခုရှိလို့ဘာကြောင့်ဖြစ်ရှင်လဲဆိုတာဟုတ်ရပါဘူးပြရတယ်ဘာလို့ပြရတယ်ဆိုတော့ဒီလိုဟာကျွန်းမြန်မာကားငယ်ငယ်တော့ကြည့်ရင်မြန်မာကားရဲ့အမှကြည့်လိုက်ဟောကျွန်းမင်းသားအသေးကွဲပြီဆိုဂီတာကြီးထမ်းပြီးတော့လေးလျှောက်သွားနေကျွန်တော်ဟိုရှစ်ထွက်ပြီးသားချင်းနေပြန်သုံးကြတယ်သိလားပတ်ဆိုင်နေပြန်သုံးတော့ကြည့်တော့အတုံးကဗီဒီယိုတွေကဟိုအောင်မြင်တာအောင်မြင်တာဒါပေမဲ့ quality ဘိုင်းနေအလုတ်ဘိုင်းအလုတ်လုတ်တဲ့အပိုင်းနေကြတော့တိတ်မဟုတ်ဘူးရာသေးလားဒါပေမဲ့ကျွန်တော်အဲ့အချိန်နေတဲ့ကျွန်တော်နိုင်ငံကားတွေထားပါတော့ musical ကားတွေနောက်ဒီကလားကားတွေကြည့်တဲ့အချိန်မှာအမှန်တော့အိန္ဒိယဆိုတော့ကျွန်တော်နိုင်ငံနဲ့ရှင်းလို့လည်းမရပါဘူးသူတို့က Bollywood ဆို Hollywood တောင်မှာဟိုဘက်နဲ့ကပ်တယ်ကျွန်တော်ငယ်လေးတည်းကလုံးဝ Bollywood နဲ့တသားတည်းကြာကျွန်တော်ကြည့်နေဟောသူတို့နိုင်ငံလူတွေအဲ့လိုလုပ်တယ်သူတို့နိုင်ငံကဇလန်းကောင်းတယ်လေမယုံကြည့်လိုက်မြုံကြည့်လိုက်ပါအကုန်လုံးလည်းအခုချိန်အိန္ဒိယကြိုက်လာတချို့က over ဖြစ်တယ်ပေါ့ over မဖြစ်တဲ့ဟာတွေလည်းရှိတယ်သူတို့ကလည်းသူတို့နိုင်ငံရင်ကျင်းမှုအရာရဲရတဲ့ကားမျိုးတွေရှိတယ်လေဒါပေမဲ့ကျွန်တော်ကသူတို့နိုင်ငံအရင်ကြိုက်တယ်ဇလန်းဇညွန်ဇက်ကအကုန်စင်လာမိုက်တယ်ဇလန်းကိုအဲ့လိုရိုက်တယ်လို့ music ကိုလည်းဘရောမှမလျှော့ဘူးသူတို့က music writer တွေကောင်းကောင်းရှိတယ်ဆိုတော့သူတို့မှဘယ်ဘက်ကကျင်းတရာတခုကတော့ဟို level လုံးဝညီတယ်တခါလေကြိုက် music ဘိုင်းနေပိုကောင်းနေတာတော့မရှိဘူးရုပ်ရှင်ကားကားပေါ့ဆိုတနည်းငါဖြစ်လာခင်ငါနဲ့ဝါသနာသူတငယ်ချင်းနေခုသူတငယ်ချင်းနေရှိပါ යි အပြင်မှာချမ်းသာတဲ့တငယ်ချင်းတွေလည်းမဟုတ်ဘူးရုန်းကန်တဲ့တငယ်ချင်းတွေဒါပေမဲ့ရည်ရွယ်ချက်တူတယ်ရည်မှန်းချက်တူတယ်အရေးချင်းရှိတယ်အဲဒီအချိန်မှာငါနဲ့လက်တွဲအလုပ်လုပ်မယ်သူတို့တွေကျွန်တော်အဲ့လိုစဉ်းစားထားရှိတယ်အဲ့ဒီကောင်တယ်ပုံမယ်ဖော်ပြမဖော်ပြကတော့ကျွန်တော်ဖြစ်တည်လာတဲ့အင်အားပုံမယ်မူတည်တယ်လေဒါတွေကနော်ဒါရဲ့ငွေကြေးတွေသူများမပေးလောက်ကဟိုတော့အောင်မှရှိတယ်လောက်အောင်ကျွန်တော်ကတော့အဲ့လိုတနည်းဇလန်ဇဲ့ရင်ကောင်းကောင်းကိုအဲ့လိုမျိုးဟိုဇကားနဲ့အနောက်ကနေ music ကောင်းကောင်းနေနဲ့တကယ်ဟိုလိုရုပ်ရှင်ကားလကားလုံးဟိုလိုတကယ်ကောင်းကောင်းမွန်မွန်နဲ့ဖြစ်တဲ့အခြေအနေတခုကိုဖန်တီးခြင်းနဲ့ team တခုနဲ့လုံးဝဟိုအဖတ်ဖတ်ကောင်ပေါ့နော်အဲ့လိုပြောင်းဖန်တီးအဲ့လိုဖန်တီးခွင့်ရဖို့ငါဘာဖြစ်မှရမှာလဲဆိုတဲ့အတူရငငယ်ရရှိပြီးသားဆိုတော့ကျွန်တော်ဘာဖြစ်မှရမှာလဲဆိုကျွန်တော်ဟိုကျွန်တော်တက်ကချင်းနေရာတကွာကိုယ်တိုင်လည်းဝင်ရိုက်ခြင်းနဲ့ဆိုတော့ကျွန်တော်အသေးဆုံးဝါသနာပါပြီးသားကိုယ်တိုင်ဝင်ရမှရမယ်ကျွန်တော်လုပ်ချင်တဲ့ဟာကိုကျောက်ကိုရာအဲ့တချင်းတွေကိုဖန်ပြီးစိုးမရမယ်။အဲဒါကျွန်တော်စိုးချင်တာလည်းဖြစ်ချင်မှာဖြစ်မယ်။ဒါပေမဲ့အကုန်လုံးရဲ့ဟို controller ကျွန်တော်ပုံမှာပဲရှိနေမှာပြရမှာလေ။ဆိုတော့ငါပါလို့လို့ရတယ်ဆိုကျွန်တော်မှအဲ့နှစ်ခုရွေးချယ်ခွင့်ရှိတယ်။အဲ့တော့ကျွန်တော်ဒီထက်ပို့ပြီးတော့ငါဒီဘိုင်းနေမှာငါပို့ပြီးဥဆောင်လေးအောင်ဘာလေးလေးလာလို့ရအောင်မလဲဆိုတော့ဘိုင်းနေလေ။အခုတော့လေးလာနေရ။ဆိုတော့ကျွန်တော်အကုန်လုံးချုပ်ကင်ထားခြင်းလား။ချုပ်ကင်ထားကျွန်တော်ဆရာကြီးလုပ်ချင်တာတည်းကောင်းခြင်းလား။ဆိုတော့အဲ့ဒါလေကျွန်တော်ကောင်းခြင်းလို့အားလုံးကျွန်တော် ready ဖြစ်သွားပြီဆိုကျွန်တော်နဲ့ပေါင်းမယ်လုံးလုံးမဲ့လူတွေတငယ်ချင်းတွေအားလုံးခေါင်းနဲ့ပေါင်းလိုက်ပူအိုကေသွားမယ်လို့ထင်တယ်။အဲ့ရွေချက်ပါပဲ။စောင့်ဖြစ်မှကြောင်းတကာမို့လို့မပြောချင်တာ။ဒါအခုကမေးလိုက်တော့လေ။အာပြောလိုက်တာ။အဲ့ရွေချက်နဲ့ဆိုကျွန်တော်လှုပ်ချင်တာရေလှုပ်လို့ရတယ်။ဒါပေမဲ့ဟို producer ကြီးလည်းပြောမှဒီဟာကြည့်နေလို့ချင်းနေမင်းလှုပ်ချင်ဆိုတော့ငါလည်းလှုပ်ချင်တာပတ်စံမှမတုံးချင်တာ။ပတ်စံမှမင်းပြောသလိုလေလှုပ်ဖို့ဒါပေမဲ့လှုပ်ချင်အလွယ်လေးပါ။ဒီခေတ်မှာနီးပညာလည်းအရင်မြင့်မလာလို့အရေးချင်းရှိတဲ့လူငယ်ကြီးမှတပုံကြီးအုပ်ဝေါတောင်းနေအများကြီးရှိကြတယ်။ရှိကြတယ်ဒါပေမဲ့ရှာမှတော့တွေ့မှာပေါ့နော်မရှာတော့မတွေ့ဘူးဆိုတော့ဟိုပတ်စံကြောင့်မဟုတ်ဘဲနဲ့တကယ်ဝါသနာပါပြီးတော့လုံနေလူတွေလည်းရှိကြပါတယ်အဲ့တော့အဲ့နုပညာရှင်အများကြီးရှိရင်ဒါဘိုင်နှိမ့်တက်ပြီးမပြောတော့လူငယ်တွေထဲမှာလေဆိုတော့အဲ့လိုလူမျိုးတွေရှိတယ်တိုးတက်ခြင်းတဲ့လူတွေရှိတယ်အဲဒီက
ဒီကကိုကိုရန်ရပဲဟိုအဓိက producer တွေအပိုင်းရပေါ့နော်သူတို့တွေကတော့အဲ့လိုမျိုးအကြောင်းအကျောင်းနေနဲ့မလုပ်ဖြစ်တာလို့ပြောကြတယ်ဒါပေမဲ့ဒါကသူတို့အပိုင်းပေါ့နော်အဓိကပြောရင်လည်းကျွန်တော်တို့ကြည့်ပြီးအမြင်ကတ်နေပါဆိုလို့မြင်အဲ့လိုလှုပ်ချင်နေတယ်ပေါ့ဆိုအဓိကတော့ဟိုလှုပ်ချင်အလွယ်လေးပါမခတ်ပါဘူးဒါပေမဲ့အလွယ်လေးပါဆိုရဲအလွယ်လေးကတော့ဖြစ်သွားမှာပါဖြစ်ခင်တော့ခတ်ခဲမှာပေါ့နော်ဟုတ်အာအဓိကကိုနေတို့ငငယ်ရတော့ဒီတိုင်းဟိုကြောင်းသားဘဝတော့ကအမိုက်တယ်အဲ့ဒီခေတ်တော့ကကိုနေတို့ပဲအမိုက်ဆုံးပဲကျွန်တော်မျက်စိထဲမှာဘယ်မင်းသားတွေဘလို့တက်လာတက်လာအဲ့လောက်မမိုက်ဘူးဆိုတော့ကြည့်လိုက်တော့ကျွန်တော်ဟိုဥကြော်ဟင်းကိုငယ်ငယ်ခလေးပေါ်တော့တော်တော်ကြိုက်တာအဲ့ဒါပြီးတော့ကျွန်တော်ဂျားထဲမှာတခြားမင်းသားတွေပေါ်တယ်ဗျာအမတွေးပါကျွန်တော်အဲ့လိုမျိုးလေးဆိုတော့သူတို့ကောင်းမှန်းမဲ့တည်တယ်ကျွန်တော်ယင်ထဲမှာအဲ့လိုမျိုးကြီးဟိုဟာမဖြစ်ဘူးကျွန်တော်အမပြီးတော့ကိုနေတို့ကြောင့်လူငယ်လည်းဖြစ်နေတော့ဟိုကျွန်တော်တို့ကလူငယ်ဆိုတော့အနုစိတ်ကြတဲ့အရာမျိုးတိတ်မမြင်ဘူးအမအရင်နှိမ့်ကြရင်နှိမ့်ကြတာကိုမြင်မယ်အရင်မြင်မြင့်နေအောင်မြင်မယ်ဥကြောင့်ကြတော့အရင် high level တရုပ်ဆောင်နေရပါတော့ကျွန်တော်တို့ကကောင်းတယ်မကောင်းတယ်တောင်သိရအောင်မဟုတ်ဘူးညာအမိုက်တယ်ဆိုပြီးထိုင်ကြည့်နေဆိုတော့အဲ့မှာဟိုဟိုဘယ်လိုပြောမလဲကိုနေတို့ဝင်ကြစားကြည့်ခဲ့တော့ကတော့ဘယ်ဟာကြောင့်မဟုတ်ဘူးဒီတိုင်းအမိုက်တယ်အမိုက်တယ်အိမ်မင်းသားမိုက်တယ်တကယ်ချင်းနေအကုန်လုံးကလည်းအဲ့အိတ်ကားကြည့်ပြီးတော့အကုန်လုံးတောက်လျှောက်ထိုင်ကြည့်ကြောင်းရောင်ဟဲ့မင်းဟိုကားကြည့်ပြီလားမင်းဒီကားကြည့်လားဒါပဲပြောနေတာဗျာသိလားဒီရပဲကျွန်တော်တယောက်တည်းမဟုတ်ကျွန်တော်တကယ်ကြီးလည်းကြိုက်ကြတယ် main ကလေးတကယ်ဟိုယောက်ျားလေးအားလုံးပဲဆိုတော့အဲ့လိုကြောင်ကြိုက်ခဲ့တာစားကြိုက်ခဲ့တော့ကျွန်တော်ပြောချင်တာတော့စားကြိုက်ခဲ့အဲ့လိုကြိုက်ခဲ့ကျွန်တော်တို့ဓာတ်ပုံတွေဆိုတခါကြရင်မုံဘူးကျွန်တော်အကုန်လုံးအခုအရှိမပုံအစ်တွေလာရောက်ပြီဆိုကျောင်းရှင်မှာကျွန်တော်ရော့ကျွန်တော်အကုန်ပုံအစ်တွေပြီးဆိုကျွန်တော်ပုံအစ်တွေအိမ်မှာချိန်တာကျွန်တော်တခါလုံး main ကလေးပုံမရှိဘူးကိုနေတို့ပုံနေပြီဗီဒီယိုတွေမှာဟိုအရင်မှာဒီမှာကျွန်တော်တို့ပွဲသေးတွေပါရောက်အမေဟိုတော့ဒီနေ့အောင်မစင်းအမေတွေ့ရင်အရွှေနိုင်ငံနေပါလေအဲ့တော့ချစ်ပုံသိရှင်တားမှမရှိရဘူးယူလာခဲ့လို့ကျောင်းမေဆိုဝယ်လာပြီတခါလေကျွန်တော်သွားယူပဲအဲကျွန်တော်သွားဝယ်ဆိုတော့ကျွန်တော်အဲ့လိုမျိုးကြီးပြင်းလာဒါပေမဲ့ကြီးလာတော့ကျွန်တော်ကြိုက်ခဲ့တာတန်မှုရှိပါကျွန်တော်အဲ့တော့တန်မှုတိလို့ကြိုက်ခဲ့မှာမဟုတ်တန်မှုရှိပါဆိုတော့ဒီကွင်တော့စီးစနစ်ရှိတယ်လေးသားပေါ့ကောင်းလားမှန်းပြောရရင်တကယ်တမ်းလေဟိုကိုနေတို့ရဲ့နေဝန်ထိုင်ပုံနဲ့ပြောရဆိုတာလောက်တာခိုင်တာအားလုံးကျွန်တော်ကြိုက်တယ်ဒါပေမဲ့လိုက်တော့လိုက်လို့ဖြစ်မှာတော့မဟုတ်ဘူးခုနပြောသူဟိုရည်ရွယ်ချက်တွေမတူကြအောင်လေနော်ရှောင်းနေ train တွေမတူတော့ဒါပေမဲ့အတက်နိုင်ဆုံးတော့ကိုလို့လို့ရမယ့်ဟာလေးတော့ကို idol လည်းဖြစ်လေးစားရလည်းဖြစ်တော့ဟိုယူရတယ်ဗျာတိလားလေးစားရပြီးတော့အလုတ်ပိုင်းကြည့်ရတော့လည်းအလုတ်မှာဆိုကိုနေတော့နာမည်ရှိပါတယ်နာမည်ရှိရဆိုတာအဲ့လိုမျိုးဘု து မင်းမင်းစီးကန်းရှိရနော်အဲ့လိုမျိုးဆိုတော့လေးစားရတယ်အားကြရတယ်အမှုပညာပိုင်းဆရာဆိုလည်းအခုနေကြမှာကြည်ရင်ကြည်ရင်ကြည်နေမှာတရင်နဲ့ပိုတက်လာကျွန်တော်ခုနပြောလို့ပဲတန်မှုရှိတဲ့အရာတွေတဖြည်းဖြည်းချင်းတက်လာတာလို့ဘာဖြစ်လို့ဆိုတော့တန်မှုရှိတဲ့အရာတွေကတရင်ကြီးပဲတက်လာမှာပဲကော်ဝင်းမီတောက်လို့တော့ဟုံးနေဖြစ်လာမှာကိုနေတို့လည်းအတိုင်းပဲကြည်ကြည်ကားတိုင်းကားတိုင်းနှစ်တိုင်းနှစ်တိုင်းကတိုးတက်မှုတွေနေပဲဘယ်တော့မှစိုးရိမ်သွားမှမရှိတာမတွေ့ဘူးအဲ့တော့တရက်ထီလဲဆက်ပြီးတိုးတက်နေအောင်ပဲလို့ထင်တာပဲဆိုတော့ကျွန်တော်အားပေးခဲ့ရတဲ့ဟာဆက်အားပေးခဲ့တော့ခလေးစိတ်နဲ့မသိဘူးခေါ့တော့ဒါအားပေးခဲ့တာအားပေးမှုမှန်သွားတယ်လို့ပဲကျွန်တော်မြင်တယ်ကျွန်တော်ဝမ်းသာတယ်ဆိုတော့ခုချိန်နေမှာတော့ကျွန်တော်ဒါကျွန်တော်မြန်မာနိုင်ငံလက်လုံးမှာကျွန်တော်အကြိုက်ဆုံးနေတာပေါ့နော်လေးလေးလေးစားတယ်အကြိုက်ရုံတစ်ခုလည်းမဟုတ်ပဲねလေးစားရတယ်ကျွန်တော်အကြိုက်ရွေးချယ်မှုမှန်ကန်ခဲ့တဲ့မင်းသားတယောက်လို့ပြောရမယ်ဖတ်ဖတ်ကဟုတ်ဆုံးဝဲဆုံးဝဲဆုံးဝဲအဲ့လိုမျိုးကျွန်တော်တော့မှကျွန်တော်ဩအကွာဩကိုနေတို့ကားရမှာကျွန်တော်တချင်းလေးလည်းအခုမထွက်သေးလို့ကားတယ်ဆိုတာအဲ့တော့ကလည်းအဲ့လိုပဲကိုနေတို့ပဲအဲ့လိုမျိုးပြောပြီးသခိုင်းပိုင်းပြောပြီးတော့အဲ့လိုမျိုးဖြစ်တော့အခုကျွန်တော်အကို့တို့အရန်ရှိန်တာကြောက်နေကျွန်တော်တောင်းတယ်မဟုတ်ကျွန်တော်ဘယ်သူမှမကြောက်ပဲနဲ့ဘယ်သူမှလည်းကျွန်တော်ရှိတ်လည်းမချိန်ဘူးဘာမှလည်းမဖြစ်ဘူးမချိန်တော့မလေးစားတာမဟုတ်ဘူးဗျာလေးစားတယ်ဒါပေမဲ့ကျွန်တော်စိတ်ထဲမှာစိုးရွံ့တာတော့စကားပြောရမှာမဖြစ်တာမရှိဘူးကျွန်တော်တူကြတော့အဲ့လိုဖြစ်နေကျွန်တော်မှကျွန်တော်အဲ့လိုဖြစ်စီရလောကမှာအဲ့တရားပဲရှိရကျွန်တော်ဘယ်သူမှမရှိဘူးဘလောက်ဒီဘလို့ဆရာသမားတွေကျွန်တော်ဘလောက်ကြောက်ခဲ့ရတဲ့လူတွေတွေ့တွေ့ကျွန်တော်က AC ပဲဘာလို့လဲဆိုတော့ဟိုဒီလောက်ကြီးကျွန်တော်အပေါ်မှာ influence မရှိဘူးဒီကတော်တော်ကြီးနေဆိုတော့တကူကိုကြောက်နေစကားပြောလဲအဲ့တိုင်းပဲခုနကတေးပြီလားဆိုတော့ခုနကတော့ Viber မှာလာမေးတာဟာဘာဖြစ်တာလဲဆိုတော့အဲ့ချိန်မှာတွေ့တော့အရန်ပျော်သွားအရန်ပျော်ပြီးခုနကတော့မေးပေါ်ရပါမေးပေါ်ရတော့ဝမ်းသာပါဟောမေးပေါ်ရငါ့အကောအဲ့လိုတော့ရှိသားပဲလို့ရှိသားပဲတော့အေးရလေတော်တော်စကားမှပြောတာနော်စကားလည်းမပြောမလို့အဲ့လိုမပြောတာထင်တယ်စကားလည်းပြောပါများတယ်မကောင်းအမှန်ပါတော့အဲ့ဒါကိုသိလို့ထင်ပါတယ်သူတိတ်မပြောကျွန်တော်လည်းအများကြီးမပြောလိုက်ပါသူအများကြီးမပြောချင်မှန်းသိလို့အများကြီးမပြောလား။နောက်လည်းဘရောမအများကြီးပြောမှာမဟုတ်ဘူး။ဆိုတော့အဲအကြောင်းဟိုဘယ်လိုပြောရမလဲ။စုံတော့စုံမှုတယ်လို့။ရှေ့ဟိုအခုထွက်မဲ့ဟိုကားထဲမှာလည်းနှစ်ကားလောက်ရှိမှတည်းတယ်။တချင်းနေဆိုတာကျွန်တော်ရေးပြီးတော့အမတီးထားရတယ်ပဲရှိရ။ကျွန်တော်ကလည်းစိတ်ကြိုက်လို့ခွင့်ရပါလား။ကျွန်တော်အိုက်တော့ကားတယ်။ငငယ်တော့ကပဲထိုင်ကြည့်နေခဲ့တာ။ဟာမိုက်တယ်ဆိုပြီးတော့
အပြောပြလို့ရတော့ကျွန်တော်ကားနေတော့ binding တက်ပြီးပြောလို့မရအောင်ထင်တယ်ဘာလို့ဆိုတော့ through protection ကမကြုံညာသေးတဲ့ဟာမျိုးတွေထင်တယ်ဆိုတော့ဟိုအဲ့ကြောင့်ကျွန်တော်မပြောတော့မပြောချင်ဘူးဒါပေမဲ့သူတို့ကသူတို့ page တွေမှာတော့တင်ထားတဲ့ကားတော့လေဒါပေမဲ့မပြောချင်ဘူးကျွန်တော်နဲ့ကျွန်တော်ဟိုကျွန်တော်ကိုယ်ပိုင်ဟာကြီးမဟုတ်ဘူးလေဒါကြီးဆိုတော့အဲအခုထွက်မဲ့အဲ့ကားလားကားလုံးအောင်မဲ့ဒီနေ့ထဲမှာထောက်ပါဘူးမထွက်လိုက်ဘူးကျွန်တော်အဲ့ကားနဲ့ကားလေးကအချင်းကြီးကိုကြိုက်တယ်ကျွန်တော်လောက်လောက်ထားရတယ်မှာလေဆိုတော့အမဟိုဘယ်ပြောမလဲအဲ့ဒါကိုပဲစောင့်ရအောင်ပါဘာဘာလာမျိုးကားပြန်ပြောလိုက်တယ်အားကျေးဇူးတင်တော့ဟာအခုပြောရင်ကျွန်တော်မထင်လားပေါ့အလုံးဝရှော့ရပါဟုတ်ရပြီပျော်သွားတော့ပျော်သွားပြီးတော့ဒီမော့ပျော်ရစုံမယ်လေခုနပြောလို့ဟိုကွာအေးဆေးသမားဆိုကျွန်တော်လည်းအေးဆေးပဲနေရတာသူ့သူ့အတိုင်းလေးပဲကွာအရင်ကြီးတွေလည်းကွာသွားပြောလို့မရအောင်လေသူ့ကသူအေးဆေးနေရတာဝမ်းသာတယ်ခမဘယ်ဟောဟုတ်ပါဒီ second wave of talk ကတော့ကျွန်တော်ဟိုအများကြီးတော့ဟိုမပြောချင်ဘူးအဓိကကတော့ဟိုစုဘယ်လိုပြောမလဲစုပေးလဲကိုကအခုချိန်မှာဟိုကိုကိုရိုင်းတော့အစင်မပြောတော့လေကျွန်တော်ပေးရဲ့အစုရပြည့်မှာလို့တော့ကျွန်တော်မထင်ဘူးအဲ့လိုစုပေးနဲ့စုယူမှာစုပေးရဲ့လူကလည်းတီလာရှိမှာစုယူရဲ့လူကလည်းပြည့်တာလေဆိုတော့ဒါပေမဲ့လည်းဟောမဟုတ်မေတ္တာတရားကတော့ရောင်မြန်ဟပ်ပါတယ်အဲ့တော့ကြောင့်အားလုံးချမ်းသာချမ်းသာကြပါစေအစင်ပြေဖို့ကျွန်တော်မျှော်လင့်တယ်ခုံအစင်ပြေပြီတော့ကျွန်တော်လည်းအစင်ပြေပြီကျွန်တော်အဆင်ပြေပြီဆိုလဲအကုန်လုံးအဆင်ပြေပြီအားလုံးကသားလည်းပဲတနိုင်ငံနေသားရယ်ဆိုတော့လေအဲ့တော့ထပ်ပြောလိုက်ပါဦးတနိုင်ငံနေသားအချင်းချင်းမဆဲကြပါနဲ့လို့တခုအဖြစ်မှကြောင်းနေတယောက်သွေးစီးရဲ့အလုပ်တွေမလုပ်ပါနဲ့အဲ့ဒါတည်းအေးတိတ်ကလေးစံလုံးလားအစိုးရတွေကကြောင်းနေတယောက်စီးလုံးညင်ညွတ်နေတာအကောင်းဆုံးပဲဆိုတော့အဲ့ဒါမှခုကအကုန်လုံးကငိမ့်ငိမ့် definition တွေဖြန့်နေတာတကယ်ကြောင့်ငိမ့်ငိမ့်ကြီးကိုတကယ်လဲတိတ်စိတ်ဝင်စားကြပုံမရပါဘူးဆိုတော့ငိမ့်ငိမ့်ချင်းဖြစ်အောင်အဲ့လိုနေကြမယ်ဆိုလို့ရှိရင်အားလုံးကဟိုကျွန်တော်နိုင်ငံရေးတွေရောအားလုံးရှိသမျှအဖက်ဖက်ကတာတာရရဖြစ်သွားမယ်လို့ကျွန်တော်ထင်တယ်အဲ့တော့အဲ့ negative thinking တွေကိုမေ့နိုင်ကြပါသေးလို့ဆဲမဲ့လူတွေလည်းဆဲပါဒါပေမဲ့နည်းနည်းလေးတော့ short ဆဲကြပါဆဲပါညီကိုမောင်နှမတယောက်လိုဆဲပါဒဇင်းတယောက်လိုမျိုးဟိုဘယ်လိုပြောရမလဲလူရုံမှာတယောက်လိုဝိုင်းမဆဲကြပါနဲ့ဆဲလို့ရပါတယ်ညီကိုမောင်နှမလေးဆိုအဲ့တော့ဟိုတယောက်နဲ့တယောက်နိုင်ငံနေသားအချင်းချင်းစီစီလုံးလုံးချစ်ချစ်ခင်ခင်ဖြစ်ကြဖို့လည်းမျှော်လင့်ပါဒါမှနိုင်ငံရဲ့စီးပွားရေးလူမှုရေးကျန်းမာရေးအားလုံးတိုးတက်မှာအဆင်ပြေမှာအဲ့ကြောင့်အဲ့လိုဖြစ်ဖို့ကျွန်တော်မျှော်လင့်တယ်။ဆိုတော့ဟိုအားပေးရပြည်သက်တွေအားလုံးလည်းကျွန်တော်ကျေးဇူးတင်တယ်။ဟိုဟာပြီးတော့ဟိုကျွန်တော်ဟိုအရင်နေ့အားပေးခဲ့တဲ့လူကျွန်တော်ပိုကျေးဇူးတင်တယ်။တခါလေမှာဒုက္ခရောက်နေတဲ့အချိန်အဆင်မပြေတဲ့အချိန်အဲ့ဒီလူတွေကကျွန်တော်အတွက်အားဖြစ်စေတယ်။အားဖြစ်စေတယ်။အဲ့တော့ကျွန်တော်အရင်တန်ဖိုးထားတယ်။ဟိုဘယ်လိုပြောရမလဲ။ရွှေထက်ရှားတယ်ဆိုတဲ့စကားလိုပဲ။တကယ်ဟိုရှားပါပြည်သက်တွေပါပဲ။အဲ့လိုမျိုးဖန်တွေကလည်းအဲ့တော့ကြောင့်အားလုံးအဲ့ပရိသတ်တွေကျွန်တော်ဘေးဖန်တွေကျွန်တော်ပြောကြအရင်ချစ်ပါတယ်လို့ကျွန်တော်တနစ်များကျွန်တော်အိမ်မက်တွေတကယ်ကောင်းတယ်ဖို့လို့ရဝါတယ်တနစ်ကျွန်တော်တီးခွင့်မရှိတဲ့တဲ့ကမဟုတ်ပဲကျွန်တော်တီးခွင့်ရှိနေတယ်ကျွန်တော်ရဲ့ဘေးဖန်တွေကလူတွေများရှိခဲ့ရင်ဟိုကျွန်တော်တခုခုလှုပ်ပေးခြင်းပါတယ်ပရိသတ်တွေအတွက်မတီးတတ်ဘောနော်ဆိုတော့တခြားတော့နောက်မှတီးရဲ့လူတွေအားလုံးလေကျွန်တော်ကျေးဇူးတင်ပါတယ်မဆဲတဲ့လူတွေရောခုနပြောသူမုန်းတဲ့လူတွေရောနည်းနည်းလေးရှော့ဆဲရအောင်နော်เนี่ยပြောပါဒါပေမဲ့ညီကိုမောင်နှမတွေလိုပဲလုပ်ကြပါဆဲကြပါအရင်ကြီးညောင်းလိုက်တော့ဒဇင်းချံပြီးလုပ်ကြပါလေဟိုနိုင်ငံထဲမှာချစ်ချစ်ခင်ဖြစ်နေတာအကောင်းဆုံးပဲကျွန်တော်နိုင်ငံတွေ့ကြကြရင်ဟိုသူများနိုင်ငံတွေအကျန်းဖက်နိုင်ငံဖြစ်နေတယ်လို့ဖြစ်နေကြအောင်ပဲချင်းချင်းတွေတွေးကြွေးပြီးတော့ဆိုတော့အဓိကတော့ကျွန်တော်လည်းပတ်သက်ပြီး message ပေးချင်တာတော့မဟုတ်ဘူးအဓိကအဲ့ဒါလေးတွေးမိလို့ပါခုချိန်နိုင်ငံရေးရလဲဟိုစုပူပြီးတော့အဲ့လိုမျိုးဖြစ်တော့ခုမှရုပ်ောက်ပွဲပြီးရလေဒါတော့မှတောင်းတောင်းတိုက်ခိုက်နေတဲ့အခြေအနေဖြစ်နေကြတော့အဲ့ဒါကြောင့်ပါဆိုတော့အားလုံးချစ်ချစ်ခင်ခင်ဖြစ်ကြပါစေဆင်မြေကြပါစေအားလုံးကျေးဇူးတင်ပါတယ်